challenge လုပ်မှာဖြစ်ပါတယ်ဒီဘောလုံးကိုဟိုးဘက်ဂိုးတိုင်ကိုဘယ်သူထိလဲဆိုတော့ပြိုင်ပါပါကျွန်တော်6လောက်နဲ့ကန်မယ်သူကလက်နဲ့ပြစ်တယ်ဟိုထိချက်နည်းနည်းနဲ့ထိတဲ့သူကနိုင်မှာပေါ့နော်ရလားရတယ်ပြည့်နော်သုံးချက်ချင်းလေးကိုဒီကွင်းနဲ့စီးရနေပြေးဟာကိုခုနဟိုဘက်ကနေကရာကိုကြီးဒီနားကြီးအများကြီးရောက်သွားပြီမသုံးချက်နဲ့ချက်လို့သုံးချက်နဲ့ပြပါချင်းလေး15ချက်တော့ပြီလို့15ချက်ကြတော့အများကြီးပဲတို့လည်းမရ15ချက်တော့မရ15ချက်မရ13ချက်10ချက်တော့လုပ်လိုက်17ချက်10ချက်17ချက်17ချက်နဲ့17ချက်17ချက်တောင်ပေးထားတာနော်ကိုသာနိုင်ဝိုင်းအဝါတောက်မှာနော်ဒါပြီးအဝါတောက်တကယ်တိုက်မှာနော်တိုက်ပါအေးချက်လေးနဲ့အဝါစားမှာโอเคတစ်ချက်နဲ့ရောက်သွား Oh no ငါပြီးမင်းငါပြီးရတော့မင်းငါပြီးသူ့ကို shot ထွက်လိုက်တာမှားတာပဲနှစ်ချက်နဲ့ဘိုးရဲရောက်သွားတိုင်ခွေးလာဝိုင်းလာလက်ပြီးကြည့်ရမတရားဘူးစတာကိုကကြောက်တောက်ချင်တာပေးတောက်အောင်မလားတော့တောက်မလားတကယ်နော်ညက